တိုင်းစကားကိုအခြေခံကနေတင်ချင်တဲ့လူတွေအတွက်ဆိုရင်အခုဗီဒီယိုပေါ့နော်တတိချာလေးကိုလုပ်ပေးပါမယ်ဒီကိန်းကနန်းတွေကနေစပြီးတော့တင်ပေးမှာဖြစ်ပါတယ်တစ်ကို1 နှစ်ကိုကြတော့2တကယ်လို့ဒီမှာရေးထားတဲ့အတိုင်းအတန်ထွက်မယ်ဆိုရင်တော့အတန်ထွက်ကလုံးဝပြီးမှာမဟုတ်ပါဘူးเนาะအတန်ထွက်ကိုကြတော့တေးသေးချာချာလေးနားထောင်ပြီးတော့ကိုဘာတာကိုပြောစမ်းကြည့်မှအတန်ထွက်ကပြီးမှာဖြစ်ပါတယ်3ကိုကြတော့3ပါစပ်ပိတ်ရပါမယ်3 4ကြတော့4 5ကိုကြတော့5 6ကိုကြတော့6ခုနှစ်ကိုကြတော့7 8ကိုကြတော့8 9ကြတော့9 10ကြတော့10ဆိုပြီးတော့ပါစပ်ပိတ်ပါမယ်နော်